မြန်မာတပ်မတော်အနေနဲ့နိုင်ငံသူနိုင်ငံသားတွေကိုအကြမ်းဖက်ပစ်ခတ်တပ်ဖြတ်နေတာတွေကိုချက်ချင်းရပ်တန့်ပြီးမိဘပြည်သူတွေတောင်းဆိုနေတဲ့နိုင်ငံရေးပြဿနာဖြေရှင်းမှုကိုအမြန်ဆုံးဆောင်ရွက်ဖို့လိုကြောင်း MNDAA ကိုကန့်တပ်ဖွဲ့တNLA တအန်းလူမျိုးရေးတပ်နဲ့AA ရခိုင်တပ်တော်တို့ပေါင်းစည်းထားတဲ့ညီနောင်မဟာမိတ်သုံးဘွဲကမနေ့ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ မြန်မာတပ်မတော်အနေနဲ့အကြမ်းဖက်ပစ်ခတ်တပ်ဖြတ်နေတာတွေကိုမရပ်ဘူးဆိုရင်မြန်မာຫນွေဦးတော်လန်ရေးစင်နွဲနေကြတဲ့ပြည်သူတွေနဲ့အတူမိမိကိုမိမိခုခံကာကွယ်ရေးအတွက်ပူးပေါင်းဆောင်ရွက်သွားမယ်လို့လည်းထုတ်ပြန်ချက်မှာပါရှိပါတယ်။ဒီမတ်လကုန်မှာတက်တန်းပြည့်သွားပြီဖြစ်တဲ့ညီနောင်မဟာမိတ်သုံးဘွဲရဲ့တစ်ဖက်သက်ပစ်ခတ်ရစဲရေးကိုလည်းဆက်လက်ထုတ်ပြန်သင့်မသင့်စဉ်းစားနေတယ
ပြောပါတယ်ဒီအကဒရုံးကဒီမျိုးဆိုင်မှာအကြံဖက်နေနေရတယ်ပြုလို့နေတဲ့အပေါ်မှာကျွန်တော်ကဒီစက်ပြီးမှထုတ်ဖို့မထုတ်ဖို့ဆိုတော့ကျွန်တော်ကပြန်ပြီးတုံ့တက်နေတာပေါ့နော်တုံ့တက်နေတာလည်းဒီကျွန်တော်ဒီပိုင်းဆောင်းဆောင်ဒီဖွဲ့တုံ့ဖွဲ့ဆွေးနွေးနေရဖြစ်ပါတယ်ညီနောင်မဟာမိတ်သုံးဘွဲ့ဟာပြီးခဲ့တဲ့2019ခုနှစ်စက်တင်ဘာလကနေတစ်ဖက်သက်ပြစ်ခတ်ရစဲရေးကိုလအလိုက်ထုတ်ပြန်လာခဲ့ပြီးနောက်ဆုံးထုတ်ပြန်ချက်ကဒီကနေ့မှတက်တန်းကုန်ဆုံးတော့မှာဖြစ်ပါတယ်ညီနောင်မဟာမိတ်သုံးဘွဲ့ရဲ့မနေ့ကထုတ်ပြန်ချက်ကြောင့်ဆန္ဒပြပြည်သူတွေချမ်းမှာစိတ်ခွန်အားရတာတွေတွေ့ရပါတယ်။ဒါပေမဲ့တစ်ဖက်မှာတော့အချိန်၅လကြာတိုက်ပွဲတွေရပ်ဆိုင်းနေခဲ့တဲ့ရခိုင်ပြည်မြောက်ပိုင်းကတိုက်ပွဲတွေတကြော့ပြန်ပြီးဖြစ်လာအောင်မလားဆိုတာဒေသခံတွေကစိုးရိမ်လာကြပါတယ်။လုံခြုံရေးအရာအမည်မဖော်လိုတဲ့ခီးတဲ့တင်ကားဒရိုင်ဘာတဦးကသူ့ရဲ့စိုးရိမ်ချက်ကိုအခုလိုပြောပါတယ်။တပ်ပွဲဖြစ်လာမှာဘို့တော့စိုးရိမ်မှုတွေနဲ့ရှိရဖို့ဒါပေမဲ့တပ်ပွဲဖြစ်ပြီဆိုရင်ပြည်သူလူထုကအဆင်ပြေဘူးလေအဲ့ဒါကြောင့်မလို့ဟောတို့တို့ချင်းမပြေလည်ဖြစ်ချင်ဖြစ်လာနိုင်တယ်ဘို့ဒါပေမဲ့မဖြစ်ရင်လည်းပြောလို့မရဘူးဖြစ်ချင်လည်းပြောလို့မရဘူးအဲ့ကျွန်တော်တို့ကတော့ခံမှန်းကြည့်လို့မရဘူးနော်တိုက်ပွဲတွေရက်နေပေမဲ့စစ်တွေမြောက်ဦးမင်းပြလမ်းတလျှောက်မှာတက်မတော်စစ်ဆေးရေးဂိတ်တွေရှိနေဆဲဖြစ်ပြီးခရီးသည်တင်မော်တော်ကားတွေကလည်းစောင့်ကြည့်စစ်ဆေးခံနေရဆဲဖြစ်ပါတယ်လူမှုကူညီရေးတွေလုပ်နေတဲ့ရသေတောင်မြို့ကန်ကိုဘက်ကာကလက်ရှိအေးချမ်းနေတဲ့အခြေအနေကိုပျက်စီးမသွားခြင်းဘူးလို့ပြောပါတယ်။အကုန်လုံးကတော့ဒီအေးချမ်းချမ်းတော့နေကြတာပေါ့လေ။ကျွန်တော်တို့ပြည်သူတွေကတော့အခုရင်းချမ်းလောက်ထားဆိုတော့ဒီမှာလုံးလုံးလည်းအေးချမ်းပေါ့ရင်းချမ်းနေလို့ရတယ်။အစ်စေးအစ်စေးတွေပြန်ပြီးတင်းသွားလာမယ်ဆိုတော့ကျွန်တော်တို့ပြည်သူတွေကတော့ဟိုတုန်းကဟိုဆန်ခဲရဒုက္ခတွေပြန်ပြီးဆန်ရတော့မှာပေါ့လေ။ရခိုင်မြောက်ပိုင်းမှာရခိုင်တပ်တော် AA နဲ့တပ်မတော်တို့ကြားပြီးခဲ့တဲ့နှစ်နိုဝင်ဘာလဆန်းကလေးကဒီကနေ့အထိတိုက်ပွဲတွေရပ်နေပြီးမဲ့စိုးမိုးတောင်ကုန်းတွေပေါ်မှာနေရာယူထားတဲ့တပ်မတော်အင်အားတွေကတော့အရင်အတိုင်းပဲရှိနေတယ်လို့ဒေသခံတွေကပြောကြပါဗျ။ AA နဲ့စစ်တပ်ရဲ့အပြစ်ခတ်ရစဲတာကလည်းလက်မှတ်မထိုးစာချုပ်မချုပ်ပဲနားလည်မှုနဲ့ရထားကြတာဖြစ်လို့အချိန်မရွေးတိုက်ပွဲတွေဖြစ်လာနိုင်တယ်လို့ဒေသခံရက်ရွာလူကြီးတွေကသုံးသပ်နေကြပါဗျ။ဒါပေမဲ့ညီနောင်မဟာမိတ်သုံးဘွဲ့ရဲ့ထုတ်ပြန်ချက်နောက်ဆက်တွဲအနေနဲ့ရခိုင်ဒေသတွေမှာတိုက်ပွဲတွေဖြစ်လာမဲ့အခြေအနေမတွေ့ရဘူးလို့ရသေးတောင်မြို့နယ်ကမြို့သားလွှတ်တော်ကိုယ်စားလှယ်ဟောင်းဦးခင်မောင်လက်ကပြောပါတယ်။တိုက်ပွဲပြင်ဖြစ်မယ်လို့တော့လောလောဆယ်မယုံကြည်သေးဘူး။ဘာလို့ဆိုတင်းမာမှုကမရှိဘူး။ personal တင်းမာမှုရှိဖို့လိုတယ်။နောင်အင်းကဖြစ်တင်းမှုတွေရှိဖို့လိုတယ်။အဲ့ဒီအခြေအနေမျိုးမရှိသေးဘူး။ဒါလောလောဆယ်တလားလောက်အတွင်းကတော့မဖြစ်နိုင်သေးဘူး။ရခိုင်တပ်တော် AA ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံဦးခိုင်သုခကတော့ရခိုင်ဒေသမှာတိုက်ပွဲတွေပြန်ဖြစ်မဖြစ်ဆိုတာမြန်မာစစ်တပ်ပေါ်မှာသာမူတည်တယ်လို့ RFA ကိုပြောပါတယ်။ဟုတ်ရခိုင်ဒေသမှာဒီတိုက်ပွဲပြန်ဖြစ်မယ်မဖြစ်ဘူးဆိုတာကတော့ဒီမြန်မာစစ်တပ်ပေါ်မှာအများကြီးမူတည်တယ်ဗျ။သူတို့ဘက်ကနေပြီးတော့ထိုးစစ်ဆင်လာရင်တော့ဒါတိုက်ပွဲတွေဆက်ဖြစ်မှာပေါ့နော်။ဟိုအခုပဲကြည့်လေနော်ဒီကရင်ပြည်ဘက်မှာရောကချင်ပြည်ဘက်မှာရောမြန်မာစစ်တပ်ဘက်ကနေပြီးတော့ထိုးစစ်ဆင်နေတယ်နော်တိုက်ပွဲတွေဖြစ်နေတယ်ဆိုတော့ဒီတခြားနေရာတွေမှာလည်းပဲဟိုတိုက်ပွဲတွေဖြစ်မလားမဖြစ်ဘူးလားဆိုတာကတော့မြန်မာစစ်တပ်ရဲ့ဒီလှုပ်ရှားမှုနဲ့ချင်းမှဖြစ်ပေါ်လာမဲ့ဒီအခြေအနေတွေအရရပေါ်မှာဒါအများကြီးမူတည်ပါလိမ့်မယ်။လာမယ့်ဧပြီလ10ရက်နေ့မှာရခိုင်တပ်တော် AA ဖွဲ့စည်းတဲ့12နှစ်မြောက်နေ့ဖြစ်လို့တပ်တော်နေ့ကိုရခိုင်ဒေသတွေမှာကျင်းပဖို့ပြင်ဆင်နေတယ်လို့စစ်ရေးလှုပ်ရှားမှုတွေကလည်းငြိမ်သက်နေပါတယ်။ရခိုင်တပ်တော် AA နဲ့တပ်မတော်တို့ကြားနှစ်နှစ်နီးပါးဖြစ်ခဲ့တဲ့တိုက်ပွဲတွေအတွင်းအရသာ300ကျော်သေဆုံးပြီး900ကျော်ထိခိုက်ဒဏ်ရာရခဲ့တယ်လို့လူပေါင်း33,000ကျော်စစ်ပြေးဒုက္ခသည်အဖြစ်စခန်းတွေနှိစက်ရာတွေမှာခိုးလုံနေကြရဆဲဖြစ်ပါတယ်ရှင်။ကျွန်မကခင်ခင်ဤပါ RFA Washington DC ရုံးချုပ်ကနေသတင်းပေးပို့လိုက်တာပါရှင်။